ဒီရုပ်ရှင်ရဲ့အစမှာတော့မောင်မဲနေတဲ့စမ်းသက်ခန်းတစ်ခုတည်းကအလုံးပိတ်ထားတဲ့ box တစ်ခုတည်းမှာလူတစ်ယောက်ကိုတွေ့ရမှာပါ။ဘေးနားကမော်နီတာကိုကြည့်လိုက်မယ်ဆိုရင်တော့အဲ့ဒီ box ထဲကလူဟာအိပ်ပျော်နေတာ18နှစ်တောင်ကြာပြီလို့သိရပါဗျ။ဒီအချိန်မှာပဲရုပ်တရက်အလံလေးထမိလာပြီ။ဒီ box ကြီးလဲပွင့်သွားကဆယ်စုနှစ်နှစ်ခုစာလောက်အိပ်ပျော်နေတဲ့လူလဲပြန်ပြီးနိုးလာပါဗျ။ဘေးပပလဲကိုကြည့်လိုက်ရင်လဲအဲ့ဒီအခန်းကဘုံခိုခြင်းနဲ့တူလို့နေပါဗျ။ဒီလိုနဲ့ခဏနေတော့ဒီလူဟာလေသူတက်ထားတဲ့အောက်ဆီဂျင်မတ်စ်ကိုဖြုတ်လိုက်ပြီးဗိုက်စာလို့အခန်းထဲကစားစရာကိုလိုက်ရှာပါရယ်။ရုပ်တရက်မှာပဲမော်နီတာကနေအခန်းထဲကဖီယာကအန်ဒီရဲ့ရှိတဲ့အခြေအနေရောက်နေပြီလို့ပြောတဲ့အတွက်သူလည်းအပြင်းထွက်ဖို့လုပ်ရတာပေါ့။ဒီလိုနဲ့ပဲဇလန်လေးရဲ့နောက်တစ်ခါမှာတော့ဒီလူဟာအကာအကွယ်ဝတ်စုံကိုဝတ်ခါတနက်ကင်ပြီးဘုံခိုခြင်းထဲကနေထွက်လာတာကိုမြင်တွေ့ရမှာပါ။အပြင်းကလေကိုမရှူမိအောင်လေအလုံးပိတ်အသက်ရှူခေါင်းဆောင်ဝတ်လာပါရယ်။ဒီလိုနဲ့လေကားကနေတက်လာလိုက်ပြီးအပြင်းလောကကိုမြင်တဲ့အခါမှာတော့ကြောတဲ့စိတ်နေအောင်လန်းသွားတာပေါ့။တချိန်လုံးကလူတွေဟာစိမ့်လန်းဆိုပြီးတဲ့ကဘာကြီးအခုဆိုရင်တော့နျူကလ িয়ার စစ်ပွဲတွေကြောင့်လုံးဝကိုပျက်စီးနေပါပြီ။တလောကလုံးဟာလည်းတိတ်ဆိတ်နေပြီးအရာအလုံးဟာလည်းပျက်စီးနေကတော်ရင်တလိပ်ဆန်တွေတော့မျိုးတုံးကုန်ပြီပဲဖြစ်ပါရယ်။ဒီလိုမျိုးတက်ရှိဘာကိုမှမတွေ့ရပဲမိုးတွေကလည်းတဲကြီးမဲကြီးရွာလို့နေတာပေါ့။ပြီးတော့အဲ့ဒီမိုးရေတွေထဲမှာလည်းရေဒီယိုတက်ထူကြွားတဲ့တက်တွေပါဝင်နေလို့တက်ရှိတကောင်ကိုချက်ချင်းသိစေနိုင်ပါရယ်။အရာအလုံးဟာပျက်စီးပြီးဘာမှမရှိတော့ဒီလူလည်းအခန်းထဲကနေထွက်လာမိတာကိုနောင်နာရသွားခဲ့ပါရယ်။ဒါပေမဲ့သူ့ရဲ့စိတ်ထဲမှာတော့တရေရောက်ကတနေရမှာရှိလိမ့်မယ်လို့ထင်နေခဲ့ပါရယ်။အလုံးနဲ့သူလဲလျှောက်သွားနေတော့သူ့ရဲ့ဆက်ကလေးကနေ10ကီလိုမီတာလောက်ဝေးတဲ့နေရာတစ်ခုကိုသွားခိုင်းနေပါရယ်။ဒီလောက်ထိဆိုးရတဲ့အခြေအနေနဲ့အဲ့ဒီနေရာကိုရောက်ဖို့ဆိုတာနိုင်ပေါင်းများစွာကြာမြင့်အောင်ပါပါ။ဒီတော့လဲဘယ်လိုပဲဖြစ်ဖြစ်ပါဒီလူလဲမထူဘူးမဟုတ်ရင်လဲတယောက်တည်းပြေးနေတာတဲ့အဲ့ဒီကိုသွားမယ်ဆိုပြီးရောက်အောင်သွားနေတာပေါ့။လမ်းတစ်လျှောက်မြေပြင်ပေါ်ကသတင်းစာတွေထဲမှာလဲစစ်ပွဲဆိုတဲ့ခေါင်းစဉ်တွေကိုတွေ့ရမှာပါ။ဒါကြောင့်ကဘာကြီးအခုလိုဖြစ်သွားတာဟာနျူကလ িয়ার စစ်ပွဲကြောင့်ဆိုတာသိကြသွားပါပြီ။အဲ့လိုနဲ့သွားနေတဲ့လာရလမ်းမှာလဲဆွန့်ပစ်ထားတဲ့ကားတွေအများကြီးကိုတွေ့ရမှာပါ။ရေဒီယိုတက်ထူကြွမှုကြောင့်ကားရဲ့အယောင်ဆင်းတွေလဲပြက်ကုန်ပြီးပတ်ဝန်းကျင်တစ်ခုလုံးကလဲအဖြူမဲရုပ်ရှင်ကားလိုဖြစ်လို့နေပါရယ်။ဒီအရာအလုံးဟာစိတ်ပျက်စရာကောင်းလောက်အောင်ဖြစ်နေပေမဲ့လဲဒီလူစီမှာတော့တရေရောက်ကိုတွေ့မှာပါဆိုတဲ့မျောလင်းချက်လေးတော့ရှိနေပါသေးတယ်။အလုံးနဲ့ခဏနေတော့ပျက်စီးနေတဲ့အစိုးရယုံလို့အစာအုပ်တစ်ခုနာကိုရောက်လာခဲ့ပါရယ်။ဒီလူလည်းအထဲဝင်လိုက်ပြီးအတော့ဝင်တာတစ်ခုခုရှိမလားလို့လိုက်ရှာကြည့်ပေမဲ့သူတွေ့တာဆိုလို့တုံးမရတော့တဲ့ကျိုးဖုံးအစုပ်လေးပဲရှိပါရယ်။ကြည့်ရတာကတော့အစာအုပ်ထဲမှာဘလို့တက်ရှိမျိုးမှရှိမနေပါဘူး။နောက်တော့ဒီလူလည်းအစာအုပ်ထဲကနေထွက်ပြီးခရီးဆက်ခဲ့ပါရယ်။ဒါပေမဲ့သူ့ရဲ့ဆက်လေးကိုကြည့်လိုက်တော့လေနိုးစင်ကနေလို့ပြောနေတာလေသူလည်းလမ်းညွန်မပါပဲတယောက်တည်းခြေဦးတရာသွားရပါတော့မယ်။သူလည်းတည်ခြင်းတည်ပါစေအသက်ရှင်တဲ့သူကိုလိုက်ရှာမယ်ဆိုပြီးခရီးဆက်လာခဲ့တာပေါ့။ဒီတော့ဒီလူလဲအခန်းတစ်ခုတည်းကနေ18နှစ်လောက်အိပ်နေတယ်ဆိုတော့အရန်ကိုပြင်းလို့နေတာဖြစ်မှာပါရုပ်တရက်မိုးရေဟာအတကုံကြွာလာတဲ့အချိန်မှာတော့သူ့ရဲ့ဆက်ကလေးကလည်းအတန်မြီလာပြီးအန်ဒီရဲ့ကင်းတယ်လို့ပြောလာခဲ့ပါတယ်။ဒါကြောင့်သူလဲအရန်ကိုပြောသွားပြီးသူ့ရဲ့ခေါင်းဆောင်ကိုချွတ်လိုက်ခါမိုးရေကိုအရသာခံလိုက်ပါတော့တယ်။သူဟာမိုးရေတွေနဲ့မထိတွေ့ရတာအရန်ကိုကြာနေတော့အခုအခိုက်အတန့်လေးကိုအပြေအဝခံစားလိုက်ပါတယ်။သူမှလည်းအစာအသောက်ပြတ်နေပြီးရေအတွက်လည်းအခက်ခဲရှိတဲ့အပြင်သူသွားမယ့်နေရာကိုရောက်အောင်သွားနိုင်ပါမလားလဲမသိတော့ပါဘူး။ဒီအချိန်မှာပဲရုပ်တရက်ဆက်ကလေးမြည်လာပြီးအနာမှာတက်ရှိတစ်ခုကိုအာယုံခံမိတယ်လို့ပြောလာခဲ့ပါတယ်။ဒါပေမဲ့အရင်ကလို10ကီလိုမီတာလောက်မသွားရတော့ပဲ205မီတာကိုသွားရမှာပါ။ဒီပဲလဲပျော်သွားပြီးပစ္စည်းတွေယူကအဲ့ဒီနေရာကိုခြေတင်တုတ်တော့တာပေါ့။သူ့ရဲ့အတွေ့အထိမှာလဲတရေရောက်နေတာတွေ့ရင်အဖော်ရပြီးဆိုပြီးတွေးနေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနေရာကိုရောက်သွားတဲ့အခါမှာတော့သူ့လိုမျိုးခေါင်းဆောင်တစ်ခုကိုသာတွေးလိုက်ရပါတယ်။ဒီခေါင်းဆောင်ကလဲပျက်စီးနေပြီးခေါင်းဆောင်ပိုင်ရှင်အယူကောင်လဲရှိနေပါတယ်။အနီးနားမှာလေသူ့ရဲ့ဆက်ကိုဆက်သွဲနေတဲ့ရေဒီယိုစင်ကနယ်တွေလည်းရှိနေပါဗျ။ဒီဘက်လည်းမျောလင်းချက်မဲ့သွားတော့អော်လိုက်ပြီးပျက်စီးနေတဲ့ခေါင်းဆောင်တဲ့အတူတေးသွားတဲ့သူကိုလည်းကောင်းကောင်းမွန်မွန်မြေမြုပ်ပေးခဲ့ပါဗျ။အခုဆိုရင်တော့သူဟာအရန်ကိုစိတ်သက်ကြလို့နေပါပြီ။အဲဒီနောက်မှာတော့သူဟာဒူးထောက်လိုက်ပြီးတေးသွားတဲ့သူကိုကောင်းရမွန်ရရဖို့အတွက်စူးထောင်းမိလိုက်ပါဗျ။နောက်တော့အထုပ်ပိုးတွေတဲပြီးခရီးဆက်ပြန်တာပေါ့။ဒီလိုနဲ့နိုင်ရင်နေငယ်ကြတော့ဒီဘက်ဟာမျိုးရဲ့တခြားတစ်ဖက်ကိုရောက်နေပြီးပျက်စီးနေတဲ့အိမ်တစ်လုံးစီရောက်လာခဲ့ပါဗျ။အဲဒီနောက်တော့တဖြည်းဖြည်းချင်းအိမ်ထဲဝင်သွားပြီးမိသားစုတပုံလေးကိုကြည့်ခဲ့ပါရယ်တကယ်တော့ဒီပျက်စီးနေတဲ့အိမ်ဟာသူ့အိမ်ဖြစ်ပြီးအခုမြင်နေရတဲ့ပုံကလည်းသူ့ရဲ့ချစ်ဇနီးလေးနဲ့သူ့တို့ရဲ့ခွေးလေးပုံပဲဖြစ်ပါရယ်ဒါပေမဲ့သူတို့ဆုံသွားတာနှစ်ပေါင်းများစွာကြာလို့နေပါပြီဒီတော့ဒီပဲလဲဒီတပုံလေးကိုကြည်ရင်ရှာကြည့်တဲ့ငင်ကိုကျွေးပါတော့တယ်ပြီးတော့ပျက်စီးနေတဲ့မျိုးလေးကိုခရီးဆက်လာခဲ့ပြန်တာပေါ့ဒီမျိုးကြီးကိုကြည့်လိုက်မယ်ဆိုရင်တော့အရာအလုံးဟာပျက်စီးနေပြီး၆တွေ့တိတ်ဆိတ်လို့နေပါရယ်အရာအလုံးဟာလည်းအဖြူမဲတွေပဲဖြစ်ပြီးရေဒီယိုတက်ထူးကြွမှုတွေနဲ့ပြည့်နှက်လို့နေပါရယ်နေရံဦးပေါ်မှာလဲစစ်ပွဲနဲ့ပတ်သက်တဲ့ပိုစတာတွေကိုတွေ့ရမှာပါ။သူလဲဒီပိုစတာတွေကိုကြည့်ပြီးထိုင်ဆဲလိုက်တာပေါ့။နောက်တော့သူရဲ့နောက်ဆုံးကြံတဲ့ခွေးစာကိုစားလိုက်ပြီးတကယ်လို့တခုခုသာမရှာနိုင်ရင်စားပြီးသိရတော့မှာပါ။ဒီပဲလဲမထူးတော့ပါဘူးဆိုပြီးမှန်ကွဲလေးတစ်ချက်နဲ့မုတ်စိတ်မှုရိတ်လိုက်တာပေါ့။
ဒီအချိန်မိုးရေဟာလည်းတဲကြီးမဲကြီးရွာနေပြီးသူကိုလမ်းညွန်ပေးတဲ့ဆက်ကလေးကလည်းအားကုန်လို့ပိတ်တော့မှာပါဆက်လေးလည်းပိတ်သွားတော့သူ့ရဲ့နောက်ဆုံးမျောလင်းချက်ဖြစ်တဲ့တရရကိုတွေ့အောင်ရှာမယ်ဆိုတဲ့မျောလင်းချက်လည်းပျောက်ဆုံးသွားခဲ့ပါတယ်ဒါနဲ့ပဲသူလည်းအရန်ကိုစိတ်ထိခိုက်ပြီးခလီလေးတယောက်လိုအော်ငိုလိုက်တာပေါ့အလုံးနဲ့ပဲဇလန်းလေးရဲ့နောက်တစ်ခါမှတော့သူဟာမျိုးတွေကအရှိဆုံးအစားအုပ်ပေါ်တပီနောက်ဆုံးအခွင့်အရေးကိုအသုံးချဖို့လုပ်ပါတော့တယ်သူမကလမ်းညွန်ဆက်ပေးတဲ့ဆက်ကလေးမရှိတော့ဘူးဆိုတော့အသက်ရှင်တဲ့သူကိုသူ့ကိုတွေ့ရအောင်အချက်ပြဖို့လုပ်ပါတယ်ဒါကြောင့်ပဲသူယူလာတဲ့မိကြီးတနတ်ကိုကြည့်ဖြည့်လိုက်ပြီးမိုးပေါ်ထောင်ဖောက်ခါတရေရောက်ရောက်လာမှာပါဆိုပြီးစောင့်နေလိုက်တာပေါ့အချိန်တော်ကြာတဲ့အထိဘာမှလည်းမထူးကြတော့သူလည်းပြန်ဆင်းတော့မယ်လို့တော့တနေရကနေမိကြီးဖောက်တန်ကြားလိုက်ရပါတယ်ဒါကြောင့်ပဲသူ့လိုမျိုးအသက်ရှင်နေသေးတဲ့သူတရေရောက်ရှိတယ်ဆိုတာကိုသိသွားခဲ့ပါပြီဒါနဲ့ပဲသူလည်းမိကြီးဖောက်တဲ့နေရာကိုဥတီအသက်ကုန်ပြေးပါတော့တယ်အဲ့ဒီအချိန်မှာမိုးရွာတာလည်းရပ်သွားခဲ့ပါပြီအဲ့ဒီနေရာရောက်တဲ့အခါမှာတော့ကားတစ်စီးပေါ်မှာခေါင်းဆောင်တစ်ခုကိုတွေ့လိုက်ရပါတယ်သူလည်းအဲ့ဒီနေရာကိုသွားကြည့်မိမယ်တခုခုဖြစ်မှာတော့ကြောက်နေခဲ့တာပေါ့ဒါကြောင့်သူရဲ့မှန်ဘလူးနဲ့ပတ်ဝန်းကျင်အခြေအနေကိုအဝေးကနေအကဲခတ်လိုက်ပါတယ်။ဘသူကမှမတွေ့ရတော့လေသူလည်းတနက်ကင်ပြီးတဖြည်းဖြည်းနဲ့ထွက်လာကဘယ်ရာကိုမဆိုရင်ဆိုင်မှုအသင့်ဖြစ်နေပါပြီ။ကားတစ်စီးအနောက်မှာနေရာယူလိုက်ပြီးအခြေအနေစောင့်ကြည့်နေတော့အနောက်ကနေတနက်မောင်းတင်တန်ကြားလိုက်ရပါတယ်။ဒါနဲ့ပဲအနောက်ကိုလှည့်ကြည့်လိုက်တော့သူ့လိုဝတ်ထားသလိုအကာအွယ်ဝတ်စုံတဲ့မိန်းမတစ်ယောက်ကသူ့ကိုတနက်နဲ့ချိန်ထားတာတွေ့လိုက်ရတာပေါ့။အရင်တော့သူတို့နှစ်ယောက်ဟာတယောက်နဲ့တယောက်မယုံကြည်ကြသေးလို့တေးသေးချာချာကြည့်နေကြပါရဲ့။ဒါပေမဲ့လည်းဒီကဘာကြီးထဲမှာသူတို့နှစ်ယောက်ပဲအသက်ရှင်နေဆိုတာသိကြနေတော့တနတ်တွေကိုပြန်ချခဲ့တာပေါ့။သူတို့နှစ်ယောက်လည်းစကားတခေါမှမပြောဘဲတယောက်ကိုတယောက်နားလဲတဲ့အကြည့်တွေနဲ့ကြည့်နေသူတို့နှစ်ယောက်ပေါင်းပြီးဘဝအစ်တစ်ခုထူထောင်မှုစိတ်ကူးရင်းနဲ့ပဲဒီဇလန်းလေးကပြီးဆုံးသွားခဲ့ပါရဲ့ခင်ဗျာ။ကဲဒီတော့ပြိတ္တတော်ကဒီလိုမျိုးကဘာပေါ်မှာနောက်ဆုံးစော်လေးတစ်ပွေနဲ့တအသက်ရှင်မယ်ဆိုရင်ဘာတွေဘလို့လှုပ်ဖို့စိတ်ကူးရှိတယ်လဲဗျာ။တော်တော်လေးတော့ရိုမန်တစ်ဆန်မှသိကြပါရဲ့။ပြိတ္တတော်ရဲ့စိတ်ကူးလေးတွေကိုလည်းကွန်မန့်မှာပါဝင်ဆွေးနွေးပေးသွားလိုက်ပါ။